ခန္ဒီဝါဒီယတိကြီးကအသက်ရွယ်ကြီးရင်လို့ယတိယဟန်ဘဝရောက်တဲ့အချိန်ခါကြမှာဒီကံရဲ့ခန္ဒီဝါဒနဲ့ပြည့်စုံတာဟာတကယ်ဆန်းစစ်ကြည့်လိုက်ရင်သိမအံ့ဩလောက်ဘူးတကယ်အံ့ဩလောက်ဆိုတော့အလွတ်အလွန်သိငယ်နေသေးတဲ့ပြိတ္တုငယ်ဘဝသုလဓမ္မပါဠဇတ်မှလာရှိတဲ့နော်ဓမ္မပါဠသဒ္ဓဘဝတုန်းကဒီခံခဲ့တာကပို့ပြီးအံ့ဩဖို့ကောင်းတယ်လို့လေပက်လက်ဣဒ္ဓကအရွယ်လေးဆိုကြနော်အဲ့ဒီအရွယ်လေးမှာဘာခမဲတော်ကြည့်လိုက်တော့ဖြည်းဖြည်းအုပ်ချုပ်မင်းတို့နေတဲ့မဟာတပနမင်းဖြစ်တယ်မိဖုရားကြီးဝါကြတိုက်မှာအလောင်းတော်ကသွားကိုယ်ပရိဒဏ်နဲ့ပြည်နေပြီးဖွာလာစပက်လက်ဣဒ္ဓစအရွယ်လေးဆိုကြနော်အဲ့ဒီအရွယ်လောက်မှာမဟာပဒပနမင်းကမိဖုရားရဲ့အဆောင်တော်ကိုဒီနေ့သွားလိုက်သွားတဲ့အချိန်အခါမှာမိဖုရားကလည်းသူ့သားလေးကိုညှင်းဆွဲနေတာနဲ့ပြင်းပြင်းလာတာကိုသိပြီးဘယ်မဆိုင်ဘူးဒီကြကြီးတွေကိုပြင်းပြင်းဖြစ်ဖို့မလားမသိနော်အိမ်မဲကိုဝင်တော့လို့ဒကမကြီးကဘယ်မဆိုင်တဲ့အမူအရာတွေ့ရင်စိတ်ထဲဘာမှဖြစ်တတ်ဟမ်သူလာတာကိုပြူးပြူးငန်းငန်းဖြစ်ဘ ᱹ မဆိုင်လေချင်းဆိုပြီးဒေါကံနော်ဒေါကံပြီးတဲ့အချိန်ခါကျတော့ဘာလို့တလဲရှင်းနေလိုက်ဒင်းသားကုငငယ်ပဲရှိသေးတယ်ငါ့ကိုအရေးမဆိုင်ဘူးဒင်းသားလည်းကြီးလိုက်ရင်ငါ့ကိုကြီးတဲ့ပိုးပြီးတော့အရေးမဆိုင်ဖြစ်လျက်ဆိုပြီးတော့ဒီသားငယ်ကိုသူကညံ့ညွတ်ဖွဲ့နော်ကဲအဲ့ဒီမှာဘယ်လိုလဲသန္တနာရတနုလိတာဘာဟာစိတ်သန္တိဓမ္မပါဠတာဒါယတတပတ္တမြပါဏမေဒေဝရုပ်သန္တိဒါကဓမ္မပါဠသတို့သားလေးရဲ့လက်တွေဖြတ်တဲ့အချိန်ခါမှာနော်မိဖုရားကြီးငိုနေတဲ့စကားလေးပဲပထဗျာပထဝီယမြေအပြည့်ဤကာယတတအမွေကံဖြစ်သောဓမ္မပါဠတဓမ္မပါဠသတို့သားဤသန္တနာရတနုလိတသန္တကုဤဖြင့်လိမ့်ကျမ်း၍ခြားအကုန်သောဘာဟာလက်မောင်းတို့သည်စိတ်စံတည်ပြတ်၍သွားခဲ့လေကုန်၏ဒီချိန်မှာမြေအပြင်ကိုသွတ်မအုပ်ချုပ်ပြည့်ပြည့်ဆောင်းပြီးတော့သွတ်မအုပ်ချုပ်မင်းလုံးမဲ့ဓမ္မပါဠသတို့သားသန္တကုနန္ဒဤတည်းဖြင့်လိမ့်ကျမ်းထားတဲ့လက်ကလေးတွေရှိတယ်အဲ့ဒီလက်တွေတော့ပြတ်သွားတယ်ယေဝအရှင်မင်းကြီးမေကျွန်းတော်မှာဤဘာနာအတ္တတို့ဒီကရုဇာတိချုပ်၍သွားခဲ့လေကုန်ပြီတကားအသက်တော်ပြီးတော့သားလေးကိုလက်တွေထက်လိုက်တာမြင်လိုက်တော့မိခင်ဝမ်းထဲမှာမဖြစ်နော်ယေဝဝိပလမနာယမတုယပိတရမဟာပဒပိနနာမရိညောဝန္တကလိရေတုဝိယသတုတုဟတပါတိတုစေရာပိတေတုဒါဝတာပိတံတုထေနာပိစိတ်တောသီသမတ္တစိန္ဒတာတိအနတ္တေအယန္တနိတေစိတ်တပရိကဏနာကလောဣဒံနိအဘောဓမ္မဘာလတိပိစေတာနာပကေဣတရိတိပိစေတကေပုရိတေပရိဒေဝမာနာယမတရိအတ္တနိသတိဣမေတုသတုတုသမစိတ်တောဟောတိတိဒါနသောသမာဒါနမနိဋ္ဌာယဗဒုဒ္ဓကာရမတ္တံပိနာဂတိအလောင်းတော်ဓမ္မပါဠဗဒုဒ္ဓလေးထိုးချင်းခါမှာအလောင်းတော်တို့ရဲ့ဓမ္မတအလျောက်တတိတမစီဉာဏ်ရှင်လျက်ရှိနေပါသေးနော်ဘာပြောလဲဣတိဧဝံဤသို့လျင်မတုယမိခင်ဖြစ်တဲ့မိဖုရားကြီးသည်ဝိပလမာနာယငိုကြွမိတမ်း၍နေခြင်းဣတရာခမဲတော်ဖြစ်သောမဟာပဒပေနနာမမဟာပဒပအမည်ရှိသောရိညာမင်းသည်ဝန္တကလိရေတုဝိယမိုးဥပေါက်သည့်ကြလိုမြင့်သောမျိုးစစ်နုနယ်ကုန်သောမိုးကြအချင်းခါမှာပေါက်တဲ့ဖြင့်ကလေးလိုအမတအယုစစ်တွေကနုနယ်နေသေးတဲ့အချင်းအရွယ်လေးရှိတဲ့ဓမ္မပါဠကရုဒ္ဒနော်သတုတုလေးပါးကုန်သောဟထပါတိတုလည်းခြေတို့ကိုစေတာပိတေသူဆက်စေအကုန်ကြီးတော်ပြည့်နုလောက်နုနယ်နေသေးတဲ့လက်ချီတွေကိုအကုန်လုံးဖြတ်လိုက်လက်နှစ်ဖက်ချင်းနှစ်ဖက်ဖြတ်လိုက်ပြီတဝတပိထို၍လောင်ညှင်းစေခြင်းဖြတ်ပြင်းဤတန်တုံချင်းဖြစ်တဲ့ရောင်ရခြင်းတို့အနာပိစိတ်တော်မရောက်သေးမှု၍ဒီသတို့သားလေးဘာမှကမပြောတတ်သေးဘူးနော်မဆဲတတ်သေးဘူးမဆူတတ်သေးဘူးမပြောတတ်သေးဘူးဒီလောက်အပြစ်မဲ့နေတဲ့ဒီသတို့သားလေးကိုလက်တွေချီရင်ဖြတ်ရုံနဲ့သူကမကျေနပ်နိုင်ဘူးဘာကြောင့်ဒီငါကြီးဘယ်လိုသဘောပေါက်
Dangue, no? Oh, you're going to go and sugar the cook, a young coming young what Yanyogo Mafige. The Yanyogo, I'll count that day, I got on to go with me again. When you draw later, the Yanyo daughter, the water, I think what it are going to see the Yingela, I think I'm the alone of women, alone of Mimi and Garden. Amanda Bella Ida Kaza, Nayuanune, you will leave my dollar, Mabiovala, Miyaga, Dugo, let Majimi, Messamidani, a Chikami, Bama, Masang, and Glidumago, a billion shari, a digger. What target, Yanyu, a thing what it got, no? Nilogi, a government of Zigo, Ninivi, the Fada, etc. What the women had Yanyu dead. Yea or yea, though on yea, gone. My name was solution of Papilla, Landra assessed, Dangway, Captain Bunny, no? Any Dangway, oh, Mabiola, a young Yalina, Ludiago, lady, killing good Peppy. Equally have come up to come of your daddy, Mimi, a dying and no? Bama Yando Mamu that day, eagerly doing a legal legend, except it or less. Tell me a king had down much. You never may I give you. Oh, the love intended, no? Taja. I have body to let you go, say that we did to say, I go meet or leve. Tawadabi, who you will love him, that is not in the less than to take the young agent, and I visit the one young man. And that to the Mabala Droda, either Ukongo, Sindeta, Taja Lego, Sindeta, Taja Lego, either another a main way you can say the unlado. Tell me the Gong Chapo, a main village. Magina, no? Gong Chapo, a main village, I think, the Mabala Droda, the DC, no? Clearly. Let a Takaya be made, you go on good and you have given me alone. You can eat barami. That I think what you got eating a big one. When you a sing hala, no? Arilo a sing hala, a good job. The deed damaging Yanshin video, you go to somebody. Melole. The Mabala, Dani Yaku Kanaka, Yangalo, Ikadiga, did eat. Say that Dani Ganana Galo, Seiko Gonzo, Nigo, a Kaviri. Seiko Gonzo, Nigoyam, I think of it. No? Seiko Gonzo, Nigo, a Kinka Gala, Vavedi, or Ambo the Mabala, or the Mabala, Idani Yaku Kanega. Did they say that now, Bagi, Ukongo, Piazzi, who may be in the Dado Camero upon Hilago? Kong Piazzi will be a main Chinese camera upon my left. Chinese, no? To join, no? Did they say that Banabagi, Ukongo, Piazzi, who may be in the Dado Camero night ago? Did they say they get Ukongo, Piazzi, in the Dobri, they let the Yajan ago? Another, no? Bari Deva Manaya Goju Dan Yasido Madri Mero about night ago. Adani Samimi about night ago, Ido. Ime do Sadu Ileado, Bogodo about night, the Masi do Dumiado Seji, Hohi Sibilo. Anna, I mean, Benny, Pagamero, Aboma. Ukong Jenny, Yaujay, Aboma. Goju Midani, Migi, Aboma, Mimi, Aboma, Bogo, Benaule, Leu. Eddie Bogo, Leu, Abona, Yimane, Sibiro. Mimi go Aboma, Meta, Maboya. No? Lura Lemitia. Anna Benny, Camero, Jimmy, Abona, Meta, Maboya, Lurele, Messia. Congo Jenny, another Abonale Mita, Maboya, Lure, Messia. Yenadana, Goju Midan needed, Migi Abomale Mita, Bomadoya, Lurele, Messia. Again, Lonigame, Bonigame, to Midadi. We para. They go and need to meet Mita, Makidi. Eddie Bogo live ahead Midaga, he's not.
ပုဂ္ဂိုလ်လေးဦးအပေါ်၌ဤသို့ပုဂ္ဂိုလ်အပေါ်မှာမဆိုမေတ္တာကအပေါ်မရှိတော့ဘူးမေတ္တာဝင်စားနေတဲ့မေတ္တာဇန်စိတ်ကလေးတစ်ခုပဲဖြစ်နေပြီဆိုရင်ထိုချိန်ကမှသီမသံပေတခေါ်တဲ့အပိုင်းခြားကြီးပြိုသွားပြီအပိုင်းအခြားရှိတယ်ဆိုတာကကန့်တတ်ချက်ရှိတာကိုပြောတာဘယ်လိုကန့်တတ်ချက်ရှိတယ်လို့မေးတော့ဒီပုဂ္ဂိုလ်ကတော့ငါမေတ္တာကပွားလို့ရတယ်ဟိုပုဂ္ဂိုလ်ကြတော့မေတ္တာကပွားလို့မရဘူးဒါဟာကန့်တတ်ချက်ဒီပုဂ္ဂိုလ်အပေါ်မှာငါကမေတ္တာရှိတယ်ဒီကောင်မတော့ငါနည်းနည်းမှရှိလို့မရဘူးဒါဟာကန့်တတ်ချက်ဒီမေတ္တာမျိုးဒီဝိထာရပြန်ကြတဲ့မေတ္တာမဟုတ်ဘူးသီမတန်ပေးတဲ့အပိုင်းခြားပြိုတဲ့မေတ္တာမဟုတ်ဘူးနော်မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်လေးအပေါ်၌မြည်သည့်တတ္တဝါတစ်စုံတစ်ဦးအပေါ်၌မေတ္တာပိုသည်မရှိလိုသည်မရှိအညီအမျှဖြစ်နေရင်တော့ဒီခါမှာသီမတန်ပေးတဲ့ခေါ်တဲ့အပိုင်းခြားပြိုသွားပြီအဲ့ဒီအပိုင်းအခြားကျင့်နေတဲ့ညီမျှတဲ့မေတ္တာစိတ်ဖြစ်အောင်ဆောက်တည်ပြီးတော့ကျင့်ပြီးတော့ဆိုပြီးမိမိကိုယ်ကိုမိမိဆုံးမနော်ဒါကြောင့်ဓမ္မဘာလဓမ္မဘာလဒါနိယခုအခါ၌ကယံကာလောဤအချိန်ကာလတိကတေတိဤစိတ်တတန်ဋိခဏနာကာလစိတ်ကိုကောင်းစွာနှိပ်ကခြင်းဤအချိန်ကာလပေသည်စိတ်တတန်ဋိခဏနာကာလစိတ်ကိုကောင်းစွာနှိပ်ကဆုံးမရမည်အချိန်ကာလပေသည်အံဘောဓမ္မဘာလဩဓမ္မဘာလဤဒါနိယခုအခါ၌ဤသည့်စေတနာပကေဥခေါင်းကိုဖြတ်စေဟုအမိန်ပေး၍နေတာသောပိတိခမဲတော်အပေါ်၌၎င်းဤသည့်စေတကေဥခေါင်းကိုဖြတ်တောက်၍နေသောပုရိသေအာနန္ဒယောက်ျားအပေါ်၌တော်၎င်းပရိဒေဝမာနာယကိုကျွေးမိကြလျက်ရှိသောမာတရိမဲတော်အပေါ်၌၎င်းအတ္တနိစ္စမိမိအပေါ်၌၎င်းဣတိဤသို့ဤမေတို့သတို့တို့ဤလျောက်သောပုဂ္ဂိုလ်တို့အပေါ်၌သမစိတ်တော်တူမြတ်သောစိတ်ဓာတ်ရှိသည်ဝါညီမြတ်သောမေတ္တာရှိသည်ဟောဟိဖြစ်ပြီလောဣတိဤသောလျင်ဒဏ္ဍံကြကြတဲ့သမဒဏ္ဍံကောင်းစွာစိတ်ကိုဆောက်တည်ခြင်းကိုအဋ္ဌာယဆောက်တည်ရဲ့ပတုထာရကာရမတ္တဖြင့်ပြမလို့သောအရှင်ရကိုမြတ်တော်လိနာအဂတိမပြုခဲ့အတိသာလင်သည်ပြမလို့တဲ့စိတ်ကလေးနည်းနည်းလေးမှမဖြစ်ဘူးဒီကကြီးတွေကမြလက်အဖြတ်ခံရဟမ်မဖြတ်ခံရသေးဘူးခြေတော့ကိုအဖြတ်ခံရမလားအဖြတ်မခံရသေးပါဘူးလက်ဘင်းကိုအဖြတ်ခံရမလားမခံရသေးပါဘူးဒီလောက်တောင်မှဘာမှမဖြစ်သေးဘာကြောင့်ဒီမခံနိုင်ရမှလဲမဟုတ်ဘူးလားစဉ်းစားကြည့်ကြမ်းဟိုမှာလက်တွေခြေတွေဖြတ်နေပြီအဖြတ်ခံရခေါင်းဖြတ်ဖို့ပဲရှိအဲ့ဒီအချိန်ခါမှာတောင်မှဒီပုဂ္ဂိုလ်လေးဦးအပေါ်နဲ့ညီမျှတဲ့စိတ်ကိုထားနိုင်တယ်ဆိုရင်ကိုလက်လည်းအဖြတ်မခံရသေးခြေတော့လည်းအဖြတ်မခံရသေးနော်လက်ပဲလည်းအဖြတ်မခံရသေးတယ်ဒီလိုအချိန်ခါမှာညီမျှတဲ့စိတ်ကိုဘာကြောင့်မထားနိုင်ရမှလဲမထားနိုင်ဘူးလားထားနိုင်ရင်ထားလိုက်ရင်အကျိုးမရှိဘူးလားအကျိုးရှိမထားရင်ရောအကျိုးတွေဖြစ်နော်ဘယ်လိုဆက်ရုံမလဲဆိုတော့ဒီမှာကကျင်းနေပြီကျင်းနေတဲ့အချိန်ခါမှာပုဂ္ဂိုလ်လေးဦးတည်းကမိမိရဲ့ဉာဏ်တူဖြစ်နေတဲ့ပထမပုဂ္ဂိုလ်နှစ်ဦးဆိုကြဆိုအမိန်ပေးတဲ့ပုဂ္ဂိုလ်နဲ့တပ်ဖြတ်နေတဲ့ပုဂ္ဂိုလ်ဒီနှစ်ဦးအပေါ်မှာမကျင်တတ်တဲ့ဒေါသဒီထွက်နေခဲ့မယ်ဆိုရင်နေနေတဲ့မိမိကဒေါသတည်းကြီးဖြင့်ဘဝကိုအဆုံးသတ်သွားခဲ့ရမယ်ဆိုရင်မရဏတဏဇောလို့ခေါ်ဆိုအပ်တဲ့အနောက်ဆုံးဖြစ်ပေါ်သွားတဲ့ဝိသိစိတ်အစဉ်မှာပါနေတဲ့ဇောတိကဒေါသဇောဖြစ်တော့နော်ဒေါသဇောစောပြီးဘဝတစ်ခုကိုအဆုံးသတ်သွားခဲ့ရရင်မိမိဒီကျင်းနေပြရောက်မလဲအပယ်လေးပုံတစ်ပုံပုံရောက်သို့တော့ဒီဒေါသဒီရေပုံရအကိမြရဲ့ပုတ်ပြီးဒေါသဓာတ်တွေကသိပြီးပြင်းထန်နေတယ်မကျင်တတ်မှုတွေကသိအကောင်းနေတော့မကျင်တတ်ချက်တဲ့မကျင်တတ်တဲ့စိတ်ဓာတ်ဖြင့်ဘဝကိုအဆုံးသတ်သွားကြရတဲ့အတွေ့မကျင်တတ်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဒီလာရဂတိဖြစ်တဲ့အပယ်လေးပုံတစ်ပုံပုံကိုတော့အင်းကြီးရောက်တော့မယ်နော်ဒါကြောင့်မေတ္တာညီမျှစွာမထနိုင်ခြင်းဒီမိမိအတွက်အကျုံးမထွက်ဘူးလားအကျုံးထွက်မေတ္တာညီမျှစွာထားနိုင်တဲ့အတွက်အမျက်မထွက်ဘူးလားလို့တစ်ဖက်ကကြည့်လိုက်တော့အမျက်ထွက်ဘယ်လိုအမျက်ထွက်ဒီမေတ္တာပါရမီဥတည်နေတဲ့ဆယ်ပါးသောပါရမီတော်များအပေါင်းကိုကြည့်ကျင်တော်မူသည့်အတွက်ကြောင့်တစ်ချိန်မှာသုံးလောကသုထာသဗ္ဗညောသမ္မာသမ္ဗုဒ္ဓဘုရားရှင်လာဖြစ်တော်မူခြင်းဖြစ်ဒီတဲ့ကောင်းတဲ့အမျက်အစွန်းဆိုတာရှိအောင်မလားမရှိတော့ဘူးသဗ္ဗညုတဉာဏ်နဲ့ဒီမေတ္တာဓာတ်ကိုလက်ထည့်ယူနေတာနော်ဒေါသဓာတ်တွေကိုထိုးခြင်းကမွေးမြူခဲ့လို့မကျေနပ်ခဲ့ဘူးဆိုရင်ဒီဒေါသဓာတ်တွေကသဗ္ဗညုတဉာဏ်ကိုရသိနိုင်တဲ့စွမ်းအားရှိအောင်ပို့ပေးနိုင်မလားမပို့ပေးနိုင်ဘူး
ပုဂ္ဂိုလ်လေးဦးအပေါ်နဲ့ညီမျှတဲ့မေတ္တာတတ်တွေကိုမွေးထုတ်ခဲ့တဲ့အတွက်ထိုမေတ္တာပါရမီဥဆောင်နေတဲ့ပါရမီတော်များအပေါင်းကသဗ္ဗညွတ်တဉာဏ်အထွတ်တက်လေးရှိတဲ့အရဟတမေဉာဏ်အရဟတဘုံဉာဏ်ကိုရောက်အောင်ပို့ဆောင်ပြီးတော်မူခြင်းဖြစ်တယ်။ဒါကြောင့်အရှုံးထွက်တာနဲ့အမျက်ထွက်တာနှစ်ခုတိုင်းတန်ရှိလိုက်တော့အမျက်ထွက်တဲ့ဘက်ကပုံမကောင်းဘူးလားပုံကောင်းတယ်ဒီလောကလုံးမှာအသာဆုံးအမြတ်ဆုံးဖြစ်တဲ့ဒီသဗ္ဗညုတဉာဏ်ကိုဒီမေတ္တာတတ်ကပို့ဆောင်ပေးနိုင်တယ်ဆိုရင်ဒီလိုမေတ္တာတတ်မျိုးကိုဘာကြောင့်မမွေးနိုင်ရမှာလဲကိုယ်မှလက်ကလည်းအဖြတ်မခံရသေးဘူးခြေတော့လည်းအဖြတ်မခံရသေးဘူးလက်ပင်လည်းအဖြတ်မခံရသေးဘူးသူ့ဟာသူပြောချင်တာပြောပါသေးဆက်ချင်တာဆက်ပါသေးဘာမှမသိခဲ့သေးနော်အဲ့ဒီလိုအချိန်ကမျိုးမှာဒီမေတ္တာတက်ကိုကမွေးနေမြူနိုင်မယ်ဆိုရင်မိမိတို့အကျိုးမရှိဘူးလားအကျိုးရှိတယ်သိကောင်းနော်ကဲနောက်တစ်ခုဤဒေသဖြင့်အနိစ္စရိယအမေဝယံမနုဿအဘုဒ္ဓဧဝအမဂတိတကယ်တော့ဒါဟာလူသားဘဝဖြစ်တော့အသိဉာဏ်ရှိတဲ့ဘဝရောက်နေတော့ဒီလိုပြုလုပ်တာဟာတကယ်လှမ်းကြည့်လိုက်ရင်လည်းသိတော့အံ့ဩဖွယ်မကောင်းသေးဘူးနော်တိသနာဗုဒ္ဓပိပနာသန္တတောနာမဝရဏေဟုတ်တော်ပါဝိတပိတေနတံလေနနာဘိယဝိတောပိတဝအနတ္တကာရမိလုတ်တဲ့ကေစိတ်တနာဘဒုသေတိဣတိသဗ္ဗိဤသို့အမျက်ထွက်ခြင်းကိုမပြုခြင်းသည်လည်းပဲအနိစ္စယမေဝမအံ့ဩလောက်သေးသည်သာလျင်သည်ပါဏာတိရတံ၍အာဩဇရာကောင်းမှုပြန်သည်မှာကတိရစ္ဆာနာဘုဒ္ဓပိတိရစ္ဆာနာဖြစ်ပါလျက်လိသတ္တံတော်နာမဝရဏောသတ္တံဆင်မိသည်ဟုတ်တော်ဖြစ်၍ဝိတပိတေနတံလေနအစိလူထားတဲ့အမြဖြင့်နာဘိယချမ်းတဲ့ဝိတောပိပိကအပ္ပတော်လည်းပဲဒါဝအနတ္ထကာရိမိထို၍လောက်တိမခန္ဓာအောင်အကျိုးမဲ့ကိုပြုလုပ်၍နေတဲ့လုတ်တကေမုတ်ဆိုးအပေါ်၌စိတ်တံစိတ်ကိုနာဘတုသေတိမပြင်းမခဲ့ဘူးပဲရဘူးကြတယ်နော်သောနုတ္တရအမိယနေတဲ့မုတ်ဆိုးတကုံပတ်ရှိတဲ့လွယ်အကြည့်ကိုကျန်းကျန်းညှက်သွားနိုင်တဲ့ခွန်အဖလန်ကိုပြည့်စုံတဲ့မုတ်ဆိုးကြီးပဲနော်အရှင်ဒေဝရရဲ့အလောင်းတော်ပါပဲနော်ဘာဖြစ်လို့ဒီအရှင်ဒေဝဒတ်ရဲ့အလောင်းတော်ကဒီသတ္တံသင်္မင်းဘာကြောင့်ညာနဲ့ခွင့်ရတာလဲပြန်ကြည့်လိုက်ခုနကရွယ်ကုန်ကြီးဘဝတွေကမွေးခဲ့တဲ့ဓာတ်ငွေနော်ဒီဓာတ်ငွေကြောင့်ဒီအလောင်းတော်သတ္တံသင်္မင်းရဲ့အကြောင်းကြားလိုက်တဲ့သူ့ကိုအနိုင်ယူခြင်းနဲ့စိတ်ထားတွေကတဖွာပါပေါ်လာဘဝတစ်ခုမှာမွေးထားတဲ့ဓာတ်ငွေအချိန်တတ်အောင်မတတ်ခဲ့အချိန်သေးတော့အောင်မဖြတ်ခဲ့မွေးမြူရတာပြုလုပ်ပြီးပြုစုတွေ့တော်ထားခဲ့တဲ့အတွက်ဘဝတိုင်းမှာဒီဓာတ်ငွေကိုသိကြည့်ရင်ဒေါသရဲ့လို့ဖြစ်လာပြီးဒီအကြောင်းကြားလိုက်တာနဲ့ဒီတိုင်းနေတဲ့စိတ်တွေကတနှုံလို့ဖြစ်လာပြီးမလုပ်ဖဲမနေနိုင်တော့ဘူးသိကြောက်ဖို့မကောင်းဘူးလားကောင်းတယ်တစ်ဖက်ကပြန်ကြည့်လိုက်တော့လေအကြောင်းကိုပြန်ပြောင်းကြည့်လိုက်တော့သုလသုဘတာမိဖုရားပေါ့နော်နာမည်ကျော်ဖြစ်တဲ့စလေဥပုံညရဲ့စကလုံးနဲ့ပြောရင်တော့မေမင်းကြီးမှသုဘတာရဲ့လက်ချက်ပဲဟုတ်တယ်ဟုတ်လားဘာဖြစ်လို့သူ့ကိုမမင်းကြီးမှခေါ်တယ်တော့မပြောတတ်ပါဘူးနော်ငေါ့တဲ့စကလုံးလေးနဲ့လူပါရဲ့နော်မမင်းကြီးမှသုဘဓာကနေပြီးတော့သတ္တံရှင်မင်းရဲ့ရှင်းစွဲကိုနားမှာပန္တကျင်ဆိုတဲ့ပူလောင်တဲ့အပူချက်နော်ရှင်ချင်းတတ်တဲ့အချင်းပဲအဲ့ဒီအချင်းတတ်ကြောင့်မိဖုရားကိုချင်းမြတ်လို့နေတဲ့ရှင်မြင်ကလည်းဘာမှမစင်းစားတော့ပဲမိဖုရားရဲ့ရှင်ချင်းပြေးပါစေဆိုတဲ့ဥတည်ချက်ဖြင့်သတ္တံရှင်မြင့်ကိုတတ်ဖို့ရန်သောနှုတ်ကိုမုသုကိုသိခိုင်းခြင်းဖြစ်နော်ဒီကကြီးတွေလည်းဒီကမကြီးတွေကစိနကပန်းရင်တော့ဘယ်လိုလုပ်ပြကြဒီပုံစံမဲ့နဲ့တူပါတယ်နော်ဒီကမကြီးတွေစိနကပန်းရင်လာပြီဆိုရင်တော့ဒီကကြီးတွေကျိုးပန်းရင်ပုံစံမျိုးနဲ့တူတယ်နော်ကဲကောင်းပြီအဲ့ဒီအချိန်ခါမှာသောနှုတ်တော်မုသုကလည်းအခက်ခဲပေါင်းများစွာကိုဖြတ်ကျော်ပြီးမှဒီသတ္တံရှင်မင်းရှိတာနေရာရောက်ပြီးသတ္တံရှင်မင်းကိုညာနဲ့ခွင်းနဲ့အပိုင်းမှာသူကဘာလုပ်လိုက်မမကြီးဆက်နဲ့ဝတ်တငန်းလေးအဘောကခြုံပြီးတော့မှသူကဒီအယောင်ဆောင်ပြီးတော့ညာနဲ့ခွင်းနော်ပြင်းတဲ့ကနေနော်တဏှာကနေစောင့်ပြီးညာနဲ့ခွင်းပြီးအဲ့ဒီညာနဲ့ခွင်းတဲ့အချိန်ခါမှာသတ္တံရှင်မင်းရဲ့စိတ်ထဲမှာဘယ်လိုဖြစ်တယ်နော်သမပိတောပုထုတန်လေးနာနာကောအတုဒ္ဒစိတ်တော်လုဒ္ဒကဣဇဘာတိဒီမှာတရားကိတ္တဝါတံမဟေတုမမံဝတိကတ္တဝါယံပယောကော
ပုထုတန်လေနာကြီးမာသောစိတ်လူမြတ်သည်သမတ်ပြီးတော့ပြည့်စုံစွဝင်အပ်သောဝါပြည့်စွာနှိမ့်ဆက်ခံရသောနာဂောသတ္တသင်္မိသည်အဒုဋ္ဌစိတ်တော်မပြမသောစိတ်ထားရှိသည်ဖြစ်၍လုဒ္ဒကံသောနှုတ်တော်မောဆိုကိုဣဇဘာတိမေမြန်းပြောဆိုခဲ့လေ၏သမအထင်ကိမထီယံအဘယ်အကျိုးရှိသည်ဖြစ်၍တွင်သည်နိမမငါကိုအဝေတိจิตတခဲ့သည်ကတ္တဝအဘယ်သူဣမူလီဟေတုအကြောင်းကြောင့်အဝေတိတခဲ့လေသည်ကတ္တဝအဘယ်သူဣမူလီအယံပယောကောဤစေခိုင်းချက်ပယောဂတိဟောတိဖြစ်လေသည်ဣတိဤသောဣဇဘာတိမေမြန်းပြောဆိုလေ၏ဘာကြောင့်ညာဒီလိုပြရတာလဲဘုသူကခိုင်းစီလို့လဲဘုသူရဲ့ပယောဂအလဲစသည်ဖြင့်ဒီကားလေးကပြောတယ်နော်ပြစ်ခတ်နေတဲ့သောနုဆိုမုတ်ဆိုးရဲ့အပေါ်မှာပြင်းမာတဲ့စိတ်ဓာတ်လုံးလုံးမရှိဘူးနော်ဧဝံတဝသကာတိရိညောမဟေတိယတဝဒန္တဒန္တနာမထာယပိတိတော်မိဗတ္တန္တိတိဟုတ်တင်တတမနောရထံပုရိတောသဗ္ဗနာရသမိနိစရဏသမုစရိတသာရုသောပိအတ္တနောတန္တိစေတဝအတ္တတိဧဝံဤသောဝတ္တဝသမြင်မြန်ပြီး၍လျင်ဗတ္တန္တိဩအရှင်စင်မင်ကာတိရိညောကာတိတိုင်းဤမဟေတိယကာတိမိပြဲခေါင်းကြီးတိတဝရှိ၏ဒန္တနာအဆွေတို့၏အထာယအကျိုးခပေတိတော်ခိုင်းစေအပ်သည့်အမိဖြစ်ပေ၏ဣတိဤသောဟုတ်တည်လျောက်ကြလတ်သောတတ္တမထေတိယထိုမိမြ၏မနောရထံစိတ်နှလုံးရဲ့အလိုကိုပုရင်တော်ဖြစ်လိုသည်ဖြစ်၍အဆွေလူချင်းနဲ့ဆိုတဲ့မိမြရဲ့စိတ်နှလုံးအလိုဆန္ဒလေးပြည့်ဝပါသည်ဒီစိတ်ပဲထားနော်သဗ္ဗနာရသမိနိစရဏသမုစလိတသာရုသောပေရိုးပြထွက်လာသောအညိုအရွှေစားသောအပြင်၆ပါးသောအစင်းနှင့်ရှင်သောအယောင်ဖြစ်ထေဝန်ကျင်တောက်ပါစရဲ့နှစ်သက်ဖွယ်တင့်တယ်ခြင်းရှိကြအကုန်သောအတ္တနောမိမိဣတံတဲ့အစွတ်တို့ကိုစစ်တော်ဖြတ်တော်၍အာတာတိပေထုကလေပြီယံသူအပေါ်မှာယံသူစိတ်မမွေးဘူးမမင်းကြီးမကသုဘတာကဒီချင်းကသူ့ရဲ့မိဖုရားဟောင်းမှာပဲနော်သာတန်ဆင်းမင်းဘုရားမှာသုလသုဘတာမဟာသုဘတာဆိုပြီးမိဖုရားနှစ်ပါးရှိခဲ့တယ်ပေါ့သင်ဘုရားသုလသုဘတာမိဖုရားကအကြောင်းမဟုတ်တဲ့အရာတခုကိုရံညွတ်ဖွဲ့ပြီးတော့သူကသေကံကြီးဆူတောင်းမှားပြီးတော့ဒီချင်းအနေယူရဖို့ဆူတောင်းတာနော်သူ့ရဲ့မိဖုရားဟောင်းမှာပဲဒီမိဖုရားဟောင်းသုလသုဘတာကသာတန်ဆင်းမင်းရဲ့အစွဲကိုသူကလိုချင်တယ်ဆိုတဲ့ရှင်ချင်းတက်တဲ့အတွက်သူ့ရဲ့အလိုဆန္ဒမမင်းကြီးမရဲ့အလိုဆန္ဒပြည့်ဝပါသည်ဒီစိတ်ပဲမွေးစင်စွဲကိုကြည့်လိုက်တော့ရောင်ကြီးတော်6တော်ပြုံးပြည့်တလက်လက်တောင်းနေစင်စွဲအလွန်တင့်တယ်စင်စွဲဒီစင်စွဲကိုသူကိုယ်တိုင်ဆက်တော်ပြီးတော့သူတန်းပူဇော်လိုက်တယ်မမင်းကြီးမပြင်းတ်ပါပြီနော်ဒီကကြီးတွေကိုအဲ့ဒီလိုမျိုးပူဇော်ဘူးလားဟမ်ကြိုးစားကြပူဇော်နိုင်အောင်နော်ကဲကောင်းပြီဒါကဆန့်တန်ဆင်ပြီးရဲ့ဇတ်မှာဘုရားအလောင်းတော်တိရစ္ဆာန်ဖြစ်ပြီးတော့တောင်းမှသူကသိခံတဲ့ခန္တီပါရမီတက်တည်ပြည့်စုံခဲ့လူသားတအုပ်ဖြစ်နေတဲ့သင်တို့လိုပုဂ္ဂိုလ်ကဘာကြောင့်ခန္တီပါရမီတက်တည်ကိုမမွေးခင်ရမှလဲသိခံခြင်းကိုမမွေးခင်ရဘာကြောင့်ဒီတစ်ဖက်သက်ပုဂ္ဂိုလ်အပေါ်နဲ့ဒေါကံရမှဒေါသတတ်တည်မွေးမြူရမှလဲမေတ္တာဘာဝနာရည်ကြံပတ်ဖြန်းပြဖို့အတွက်မိမိစိတ်ကိုမိမိဆုံးမဖို့နိလန်းလေးပြောတယ်နော်ကဲနောက်တစ်ခုမဟာကပိဟုတ်တဝအတ္တနာယေဝပပ္ပတပပါတတောဥဒ္ဓိတေနပုရိတေနဘေခောအယံမနုဿာနံယထေဝိညေဝနေမိကယန္တုနမိမဝတိတဝနာအသာတောခာတိယဝနရံအာဟိတောဝကမိတမိမန္တမတ္တယသံဗလံကန္တာရဏိခရိတာမိပါတိယမေဝိတတိတိဧဝံစိန်တိတဝသီလဥခိပိတဝမတ္တကေသမ္ပတာတိတေအတုပုံနေဟိနိတေဟိတံပရိသံဥဒိခမနောမာအယောတိမေပတ္တတေတွန်နာမေတာတိတံဂရိတွန်ခောတိနာမတိကဟုပညာဝဝရေတုမရဟတိအလောင်းတော်နော်မဟာကပိစပ်ပေါ့မြောက်ဘဝတုန်းနော်မဟာကပိမြောင်မြင်းဒီဟုတ်တော်ပါဖြစ်၍အတ္တနာယေဝမိမိတိသာလျင်ပပ္ပတပပ္ပတာတောကမ္ဘာပြမဥဒ္ဓိတေနထုတ်ဆုံးကဲတင်၍ထအပ်တော်ပုရိသေနယောက်ျားသည်ရဘူးလို့နော်ရောက်တဲ့ကြနေတဲ့ဒေဝဒအလုံးပုံနာကိုနော်မြောင်မင်းကကျိုးနဲ့ကဲတင်ပြီးတော့အပေါ်ဆက်တင်ခဲ့လို့နော်ဝတိတော်နဲ့အင်းကြီးမြောက်မှတပါးကုန်သောမိဂတာအပေါင်းတို့သည်မနုဿာနလူတို့ဤဘက်ကအစာတို့သည်ဟွန်ဒီယထေဝဖြစ်ကုန်တကဲ့သို့သာလျင်ဧဝံဤအတုအယံဝနရောဤမြောက်သည်ကမနုဿာနလူသားတို့ဤဘက်ကအစာပင်သည်ဟောနော်
Sado Wikisito Salondo Ngadi Wasajino Ngadi Ima Wanara Imyo Govidwana Tayu Yanduna Kadiyan Kesaya Babuga Tadu Konizwa Sinsabi Luro Doya Lankigo Madilo no Lambia like a mobile Denia Kideta Anna Bonaya Yingwin out to Vara Bomba Kana concept may need a change no Bonaga did not go to keep it since no? He don't mind it, I got about her. Do you as I said, you know how to do it as I said to me. Salam one day needed Ngadi, the Myogo, that is Saya, come for me. He said, no? He do what is he with Dalian? One minute he with Dalian Dambalan, he's up to the Wajaka, the Manda, Dago, Adaya, you commit a me, Dobby. One be on some is ginger needed a dago, Kiyaka, now you do me. Just in evil, no? He done email that he got Minga, Ipatia, Yakadi, way that he people let that. He got a Yaka to the food of privilege. He know that, no? Imina, email that Gandaran, he gave her the trade dummy from your beer. Gandaran, he gave on the trade dummy, Jolon, Lomyo, Sangi, since I no? Idi either send the one since I be the land don't go occupy the Timmy. Madage, Yomi, Ugongo, Namadali, de Quay, you get though. Walk where on Quen Chat Lake though. A young underbalo in the Yamisi Gayon to make the made that dog you went that a came on show to your Chedaga. A sway came on go chasing the young mother to Bedaga. Idi Idogaro Natana Jenado Gruna Jackie. Aduponi him, if you go on net, he, yellow of it, Tamburi, Dan Toyo Jago Udega Mano, GPA. Oh, make people give money that Bobo Duro, Kini, so be the super Matana. Toda Dago, Mamu, Jenna, the Gruna Tago, with no? Yandu Diao, because of all, Matav. May say go be money, the Ravada Ukidelo, I am happy to go, Matanata. The Nabiro, ye need yellow to go, Nabi, give it a follow. Ma Ayodi me badade, John Name Daddy Dangari, John Codina Madiga, in Yawari to Marahadi, Padade, Asiango. Don't any Mengai Ayo Asini Adi, don't be Asiango. Asiango Mabado Dindi Leve, Menga Idadi that you get of Agari Agadina Mabubi. Menga Idadi that Aga, Idadi that you get of Agadi, Agari, do get Mile. Padani, Asiangante, don't any Menga, Ayo Asini Adi, Donama. So, as Mabado Dindi got Idadi that you get of Mugo Magari Mabubali. Higao. Diga at that Sidi Hohi Pibalo, Cosin Muga, don't in the Indian Durabago, Wari don't need Dajang Arabina, Matadim Hopalo. Causes don't in the Mayanga Diga at that Siadi Adinama, Sidim Hopala. Naboma de Message of 600, no? A Siangon Joe again, 600. They are Bomalangaga, a Siangon make go, Sigon to again, 600, you would think. Then he again sunset later, Nago, a young computer, they had that Siadi Hopala. No? Arilo at that Siadi, she needed Bogodi. They might have a Jaja Bogodica, Nago, Tapia Puya, Josa Lagam, Quinton, Zenga, Jamie, Hopula, to be the Jamio. He's a kind of yours, no? You'll be there, Kajara, I look at. What the one that we put in the same Amada, Abadu did our Adanosa Doka, asking to Adamiwa Burita, Kimanda, Bumi, Tamba, baby. It is either what the one, just so we had that we put it to Toyoja upon her, say Damid, and say go Abdu did the one of your Simuye. Mula target and mid that, and then go get him paid as Suraga, mid that, Machine Bennett, get him paid in his machine. Any mid that Dapping, get in like a Kamadu from mid that TV. Any mid that goes, Jabia on to Malogu, maybe a season, no? Maybe go Jadon at 2 lilo.
Danya Danjati Yabi, Wizard, Yabi, Nidole, Yesi, Yedi, Nidole, Yeni, Yeloki, Sugo, Gibi, Gunagalo, Mabi Madin, a John Yogi of Palodre. So Yoja about him, Midda Sego, Mabi, on social, no? I don't know, Samimi, Ili, Dogan, Asi, did the Wajansi, Dwedo, Machimu, Mimi, Jokin, Yakan, do it, Jaja. Johnny, he see a doka was heavy, Nenema Matinzabu. No? Yaujabo Matashi, Menda Dago, Mabiazi, Mimi Mayashi needed see a doka, and Nenema Matinzabu. Matinzabu, Pagoda Sinale. The Mewa Burina, Toyago, Billion Rizana, Budobi, Rizampiali, Mahagabi, Yomindi, Hodawati. Himanda Bumi, a something big Yado, Damba baby, on book like lady. With the Jaren, Yari Gibi, Nogani, here can be like a biro to be. No? Big Yago, Yak on like biro, poor village. No? Guru goes to everything we are. Kick to Fabiola. To the Gonzura, to the Mago Gonham, and Gumadoye. Go Magonham, the Dugaman Tempere and Sagaro, no? When they don't take go at my hold the last. Do not go Gomez, do Madoye, go Magong, hold the last. To the Gonzura, you see Samuel, Moya, to the Baga, Dodi Busy, Madodi Busy, Mimi Baga of Fafiam, near time Gomia, Donia, no? I don't, to the Gonuya, say that, to the Gon kitchen, and he say Tago, Kanyamia, we people, Lure. He said, Dali go with my Logra, Kenya, Canning and so aga, Polam. Logra living Bonan Draga, Ponga and Yugun, they catch up by him. Deliver the judge of Buguri, Loga Masi, why in a but the younger lady, Semajin who did it, Yala. Yala, Nabi, and Nini Jack. Logra go Canning, see on digging, Bevoya, and Drogo, and Dingham, Diva, Paja. What the Joma came near a Jodiadico, Doctor Fishing, swinging. Can you go, you won't go, you do good on it, can go, you do good on it, Chinkaga, Doctor came here on the year. Peter Divago and Santa Vico. Come go to Buddha Chingale village, maybe when he Chingale. Come go to Buddha Chingale village, Magone Agudo go Nigeria collect. Can you get Naku, you're no bit of what I took. I don't tell it that it's a jet of people. Kaune Ganga, a Joe Quebo, a carquinty, a Tetan Jago. Any Ganga, a Chingolo, Magone, Agudo, Ganica, a Joe Quebo, a carquinty, Otan, Yanjago. Buffalo, a Tetan Jaya, Buffalo, Otan Jaya, Yambi Sassy Jago. But what the good boy Yazi that, Ganigo Mimi, Yuzu, Yoto Gazzi, a Chinkaga. Kaune Gane, I took it, Magone Gane. I took it, and yo, I took it. Ganigo, I took a kanga, a yo, no, I took it, a you beat it, a yo, no, a you beat. Advancing though a jogo, some young mamma, and lodging in Mimica, Gango, you good on it, I think a gum gun that way. Two views in Tokyo, since in Tokyo, Joseph and Lord. Gango Ado Dongaro, a council yogi, a Jujaroma, a Gongo, Zeta, Janamati, Lojimari solution, tiny molded on a Yahibama, Yahin, that was the hope of Lord. That's a minute, see the heart, no that, don't so, a gong even did Lujanara, the here. Milady Kanjara, the guy go finish. No that does a gong did Lujanara. Oh, Pigo. Lojaloj never in Jamaica, Babylon Ponita John. A gong gango dogs of Joseph. A gong gango dogs of Joseph, a gong a Jodiadic, Joshua, and Jobifa. Gango Ado de Kama Miga, a gongo of Joshua, Majosa, and the video got decided to run a John Union of Janava. Hold on. You don't gangale equal now a John Union of Minga, a Jobi of a good on Nakana, Nana Omen, to Galap Yamjopa. Oh, hold on. Gango Ado de Kanga, Canavegoa. I took that. Oh, hold on. You don't know.
ကိုကြည့်ပေါ့မေတ္တာတက်ကိုဒီရေရအလောင်းဖြစ်တဲ့ပုံနာအပေါ်မှာကြောင့်ထင်းကြက်တဲ့အခါကထားခဲ့တဲ့မေတ္တာရန်သူဖြစ်သွားပြီလေဒီမေတ္တာကိုပြတ်သလားမပြတ်ဘူးသူတော်ကောင်းတဲ့တောက်လျှောက်ဒီလိုလက်ရှိပြရနော်မပြည့်စည်စေဘူးဒီမေတ္တာတက်ကိုပြည့်စည်မသွားစေဘူးမပြည့်စည်အောင်လေ့ကျင့်လိုက်တဲ့အတွက်ဒီမေတ္တာတက်ရဲ့စွမ်းအင်တွေကဘာဖြစ်လာလဲဒီချိန်မှာတပ်ပညုတ္တဉာဏ်ကိုရစေနိုင်တဲ့စွမ်းအားတွေအပြည့်အဝပေါ်လာဒီလိုပေါ်ဖို့များစွာသိကူးထားတဲ့မေတ္တာတက်တွေကနောက်ဘဝရောက်တော့လေဒီဒီရအပေါ်မှာမေတ္တာပြတ်သလားမပြတ်ဘူးနောက်ဆုံးဘုရားဖြစ်တဲ့ဘဝရောက်လာပြီအရှင်ဒီရနဲ့တရားလူမဟုတ်ဘူးညီကိုတဝမ်းခွဲပဲရတော်ရရဲ့မောင်အရင်ဖြစ်နိကပ်တဲ့ပုဂ္ဂိုလ်တူပဲဘုရားအလောင်းတော်ဘက်ကတော့ဟုတ်သဗ္ဗညသမ္မာသမ္ဗုဒ္ဓဘုရားရှင်ဘက်ကတော့ရှင်ရဟုတော်ဘုံမှာထားရှိတဲ့မေတ္တာတက်နဲ့အရှင်ဒီရအပေါ်မှာထားရှိတဲ့မေတ္တာတက်အတူတူတရွေးသားမှရော့တယ်တရွေးသားမှပုံသွားတယ်လို့မရှိဘူးဘာဖြစ်လို့နုနယ်နေသေးတဲ့အခုလိုတိရစ္ဆာန်ဘဝတွေတော်မှဇော်လဲတိရစ္ဆာန်ဘဝတွေရောက်ရှိစဉ်အချိန်ခါမှဇော်လဲပဲမေတ္တာတက်ကိုညီမျှအောင်ထားနိုင်ခဲ့သေးတယ်ဆိုရင်ရင့်ကျက်လာတဲ့ဒီသဗ္ဗညသမ္မာသမ္ဗုဒ္ဓဘုရားရှင်အဖြစ်ရောက်မှာဘာကြောင့်မထားနိုင်ရမှာလဲဒါကြောင့်တခါကြီးတွေကရဝအလုံးအပေါ်နဲ့ညီမျှတဲ့မေတ္တာတက်ထားနိုင်ရဲ့အတွက်ကတော့ဘာလို့ရလဲဒီမေတ္တာတက်ကိုမွေးမြူရေးစိတ်လုပ်ပြရဒေါသတက်တွေကိုတစ်ဖက်ကမွေးလိုက်တစ်ဖက်ကမေတ္တာတက်ကိုမွေးလိုက်ဆိုတော့ကံကြီးကအယောယောအနှွန်းတော့အထုတ်ထားဒေါသတက်ကနေဘယ်ပုတ်ပြီလဲမကောင်းတဲ့ဘုံဘုံမေတ္တာတက်ကကောင်းတဲ့အစွမ်းအင်တွေကိုသူကထုတ်လုပ်ပြီဒီတော့အကောင်းတဲ့အစွမ်းနှစ်ခုစွမ်းအားတွေကဒီယုံနာအစဉ်မှာကင်းဝပြီးမနေဘူးလားကင်းဝနေအကျိုးပေးတဲ့အခါကျတော့လေအကောင်းအစွမ်းနှစ်ခုရောပြီးတော့အကျိုးပေးတတ်တယ်ဒါကြောင့်မိမိတို့ကအကောင်းတတ်တဲ့လူချင်းရင်အကောင်းကံတတ်တဲ့ကိုတစ်ဖက်သက်ကြိုးစားအထုတ်ဖို့လိုတယ်အဲ့ဒီအကောင်းကံနဲ့မှဘယ်ကံဒီအကောင်းဆုံးလဲလို့မေးပြန်တော့သမထရှိတယ်ဝိပဿနာရှိတယ်နှစ်ခုလုံးကောင်းတယ်တော့အကောင်းတက်ကအကောင်းဆုံးတော့ဝိပဿနာထဲမှာလည်းအထွတ်ထိပ်တော့ရောက်နေတဲ့မဉ္ဇဉ်ဘုံဉဏ်ဆိုင်နေတဲ့ဝိပဿနာတော့မဟုတ်မဉ္ဇဉ်ဘုံဉဏ်ကိုအနန္တတတ္တိနဲ့ကျေစုပြုပေးနိုင်တဲ့ဝိပဿနာမျိုးသိခဲ့တယ်ဒီဝိပဿနာမျိုးဒီအသာဆုံးအမြတ်ဆုံးအကောင်းဆုံးပဲအဲ့ဒီတော့ဝိပဿနာဉာဏ်မျိုးတော့မဟုတ်မဉ္ဇဉ်ဘုံဉဏ်ရရှိခဲ့ပြီဆိုရင်တော့ထိုအကောင်းကံဤသည်နောက်ထပ်အနှိမ့်ကိုရောက်အောင်ဘယ်တော့မှမပို့ဆောင်တော့တောက်လျှောက်အကောင်းကြီးတက်တဲ့အကျိုးပြီးတော့မယ်ဒါကြောင့်မိမိတို့ကတောက်လျှောက်အကောင်းကြီးတက်တဲ့အလိုရှိခဲ့ရင်တော့ဘာလုပ်ရမလဲအကောင်းတက်တဲ့ကိုတစ်ဖက်ကပြည့်စုံပြောထောင်ပါဒါလိကျင့်ယူရတယ်သဗ္ဗညုဘုရားရှင်တို့သဗ္ဗညုတဉာဏ်တော်ကိုရရှိတယ်ဆိုတာအလကားထိုင်နေလို့ရတာမျိုးမဟုတ်ဘူးလေးသိခြင်းနဲ့ကပ္ပတတိပါရမီတော်တွေကိုဖြည့်မှဒီသဗ္ဗညုတဉာဏ်ကရတယ်မိမိတို့ကကောင်းတဲ့အကျိုးကိုတစ်ဖက်တောက်လျှောက်လိုချင်တဲ့အကောင်းကံတက်တဲ့ကိုတော့တောက်လျှောက်မကြိုးစားနိုင်ဘူးရနိုင်ပါမလားမရနိုင်ဘူးဒါကတော့တတိရှိဖို့လိုတယ်နော်ကဲနောက်တစ်ခုဗောရိဒနဂအကြောင်းနော်အထက်ကရကတော်တော်လေးစုံစုံတော့ဖွင့်ထားပါတယ်နော်ကဲဗောရိဒနဂမင်းကဘာဖြစ်လဲဗောရိဒတော်နာမနဂရာဇာဟုတ်တော်ပါဥပောတတေင်္ဂာနိအဋ္ဌာယဝမိကအမုဒ္ဒနိတရားမနောသဗ္ဗုဋ္ဌာနကိတရိတေနဩဒတေနတကလတရိတေတေစီယမနောပိပေလာယပခိပိဋ္ဌဝတကလသဗ္ဗုတိပေကိရိယာမနောပိတတမိပြမတိမနောဘရောတအမတ္ထပိနအာကာတိပုရိဒတောနာမပုရိဒတအမည်ရှိသောနာဂရသနဂမင်းသည်ဟုတ်တော်ပါဖြစ်၍ဥဘောတထေကာနိဥပုရဲ့အင်္ဂါယတောကိုအဋ္ဌာယဆောက်တည်၍ဝမိကဗုဒ္ဓနိတောင်ပေါ်ထိတ်၌တရားမနောဣခေတိရှိတော်သဗ္ဗုဋ္ဌာနဂိတရိတေနကဘာပြမိဟိတုသောဩဒရေနာဆေဖြင့်သကလာတရိတေအလုံးစုံသောခန္ဓာကိုယ်အပေါ်၌ကျင့်ကြည်ရမနောပိသွန်လုံးကျဲဖြန်းအပ်ပါတော်လည်းပဲပေလာယပချုပ်ထဲ၌ပခိဘိတဝါထီ၍သကလသဗုတိပေအလုံးစုံသောသဗုတိကျွန်း၌ဒီလာပယမနောပိကစားစေအပ်ပါတော်လည်းပဲတတမိပြမနေထိုပုံနာအပေါ်၌မနောဘရောသမတ္တံပိစိတ်ဖြင့်ပြင်မခြင်းဖြင့်ကိုယ်တော်လည်းပဲနာအာဂါတိမပြုခဲ့သဘူးပဲဘုရိဒနဂမီနော်နဂါပြီမှာဥပုသ်စောင့်သုံးပုံညာကျင့်သုံးပုံညာအခက်ခဲတွေရှိတော့လူပြည်လူလောကနာပြီးတော့ဥပုသ်စောင့်သုံးနော်ဥဘောတထင်ကလည်းခေါ်ဆိုအပ်တဲ့ဥပုသ်ရဲ့အင်္ဂါရဖြစ်တဲ့သီလတွေကိုဆောက်တည်ပြီးတဲ့အချိန်ခါကြတော့မှခုနက
ပုံနာတွေပုံနာပြက်တွေနော်မဟုတ်ဆိုးတွေနော်လာပြီးတော့သူကဖမ်းပြီးတော့နော်ကပ္ပုဋ္ဌာနဲ့ကြည့်တတိဒေနာကဘာပြက်နည်းနဲ့တူတဲ့ဈေးအမတန်ပူလုံးပြင့်ကြတဲ့ဈေးတွေနော်အဲ့ဒီဈေးတွေနဲ့လာပြီးတော့ပက်ဖြန်းပြီးတော့ဖမ်းကြတာပဲနော်ဘချုပ်ထဲမှာထက်ပြီးဘုရိတကျွန်းလုံးမှာလိုက်ပြီးလက်လက်ပြီးပြမွေးလာမဲ့ပြတဲ့ပုံစံပေါ့နော်အဲ့ဒီလိုပြုလုပ်တဲ့အချိန်ခါမှာဒီပုရိဒနဂါမင်းတို့ရဲ့စွမ်းအားကဒေါသအမျက်ချောင်းချောင်းထွက်တဲ့စိတ်ထားဖြင့်လှမ်းပြီးတစ်ချက်လောက်ကြည့်လိုက်တဲ့ဟိုဘက်ကပုဂ္ဂိုလ်ကြာကြသွားနေတဲ့စွမ်းအားတွေမကြည့်ပါဘူးနော်ဒီကိန်းကြီးမျက်လုံးဘုန်းကြီးကြည့်ဆိုင်တယ်ဘုန်းကြီးကြာကြသွားနိုင်လားမသွားနိုင်ဘူးဘုန်းကြီးမျက်လုံးဒီကိန်းကြီးကြည့်လိုက်ရင်ကြာကြမလားမကြာသေးဘူးစွမ်းအားတလောက်မရှိဘူးပုရိဒနဂါတို့လိုနဂါမျိုးတွေမှာအဲ့ဒီလိုစွမ်းအားတွေရှိတစ်ဖက်ကဒေါသထွက်နေတဲ့မျက်လုံးနဲ့လှမ်းကြည့်လိုက်တော့မှပြန်ကြနိုင်တဲ့စွမ်းအားတွေရှိချက်အဲ့ဒီစွမ်းအားတွေကိုအသုံးချတာအသုံးမချပါဘူးဘာစွမ်းအားကိုသာလဲအသုံးချမနောဘရောတမတ္တံဘိနာအာဂါတိစိတ်ကပြင်းမှတ်တဲ့ဓာတ်ကလေးတောင်မှနည်းနည်းမှမဖြစ်စေရဘူးနော်ဒါပါဆိုတာကမိမိမှာစွမ်းအားရှိနေရင်ဒီစွမ်းအားလေးကိုထောင်ပြီးတော့နည်းနည်းတော့ကြည့်ကြအဲ့ဒါလူလောကဓမ္မတာလို့ဖြစ်အဲ့ဒီလူလောကဓမ္မတာကဘယ်ကနေပုဆက်လာတယ်လို့ဆိုတော့ဒီကြီးဘယ်လိုမျိုးသဘောပေါက်သရဝါဒီဟာအမြဲတမ်းနေထိုင်နေတဲ့အိမ်ဒီပဲအိမ်လေအပယ်လေးပုံနော်သတ္တရောအပါယတကကိဟတရိတာပေါ့ဟိုဓမ္မကပဒအထက်ကရာမြတ်မှာပွင့်ထားတဲ့အတိုင်းဘုဒ္ဓဇင်တရဝါဒီအတွက်သုဂတိသန္တရာဆိုတာကခဏခေတ္တအလေလာတာနဲ့အတူတယ်မပယ်လေးပုံကြီးပြီးတော့အမြဲနေထိုင်ရအိုးအိမ်ကြီးနဲ့သူသရဝါရီသန္တရာကြီးကျင်ကြီးကြိုက်မှာအပယ်လေးပုံမှာသာအနည်းများခဲ့တော့အပယ်လေးပုံထဲမှာလူသားတွေနဲ့အနိကဆုံးဖြစ်တဲ့ဘုံတစ်ခုကိုလှမ်းမြှေပြီးကြည့်လိုက်တာတိရစ္ဆာန်ပေါ့နော်တိရစ္ဆာန်ဒီကောင်နဲ့တကောင်သူတို့ကဘာလို့မကြနိုင်ငံဇတ်လောကပဲနော်တအိုးအပေါ်မှာတအိုးအနိုင်ကြည့်ခြင်းနဲ့စိတ်ထားတွေဒီတိရစ္ဆာန်လောကမှာအများဆုံးမရှိဘူးလားရှိတိရစ္ဆာန်လောကမှာလားရှိတယ်ငရဲမှာမရှိဘူးဒီလိုတော့မဟုတ်ဘူးငရဲမှာလည်းသရဝရင်းငရဲဒိဋ္ဌိငရဲဒိဋ္ဌိကငရဲသားတွေကိုညှိမှနှိမ့်ဆက်တယ်ဆိုတာအနိုင်ကျင့်တဲ့ပုံစံစိတ်ထားတွေမဟုတ်ဘူးလားဒီလိုပဲနော်ပြီးတော့အပယ်လေးဘုံမှာသရဝရီကအမြင်များတော့အပယ်လေးဘုံသာသရဝရီရဲ့စိတ်ထားအထွတ်သက်တိရစ္ဆာန်ရဲ့စိတ်ထားဆိုကြတယ်ကိုယ်နဲ့အနိကတော့နော်နိုင်အနိုင်ကျင့်လို့တဲ့စိတ်ထားအမြင်မရှိဘူးလားရှိတယ်မိမိမှာရှိနေတဲ့စွမ်းအားတွေကိုအမြဲတမ်းထုတ်ပြီးတော့အသုံးချနေတဲ့လုပ်ငန်းခွင်တွေကိုသူတို့နှိမ့်စင်မပြုလုပ်ဘူးလားပြုလုပ်နေကြတယ်သရဝရီဒီအပယ်လေးဘုံမှာအနေများတော့အဲ့ဒီစိတ်ထားတွေနဲ့သန္တရာခီးမှာအနေများကြတယ်အဲ့ဒီလိုသန္တရာခီးမှာဒီစိတ်ထားတွေကိုမွေးမြူပြီးအနေများခဲ့တဲ့အတွက်နော်ခုလိုလူလောကကိုတစ်ပတ်တစ်ခါလောက်ပြန်ရောက်လာတဲ့အချိန်ခါမှာလေအဲ့ဒီဓာတ်ငွေတွေကကတ်ပြီးတော့ပါလာတူနဲ့တူတွေးလိုက်လို့ရှိရင်နည်းနည်းအမောက်ကလေးထောင်ပြီးတော့အကြောင်းပြလိုက်ခြင်းနဲ့နော်အမတန်ဖြစ်ပါတယ်ခင်ပါတယ်ကျင်နာပါတယ်မျက်နှိုးပါတယ်ဆိုတဲ့သတိမောင်နှံနှစ်ဦးတို့တော်မှလည်းပဲတူနဲ့တူအကြောင်းရှိလိုက်ရင်မလုပ်ကြနည်းနည်းလေးတော့အကြောင်းမပြကြဘူးပြခြင်းလေနော်ဒီကကြီးတွေကလည်းဒီမကြီးတွေကိုနည်းနည်းလေးတော့ကြောင်းမှန်ကံမှန်သိအောင်တော့အကြောင်းတော့နည်းနည်းလေးတော့ပြလိုက်ခြင်းဟုတ်တယ်ဟုတ်လားဒီကမကြီးတွေကလည်းဒီကကြီးတွေကိုကြောင်းမှန်ကံမှန်သိတော့အောင်တော့နည်းနည်းတော့မဆုံးမခြင်းလားဆုံးမခြင်းလေသူတို့နိုင်ခွက်ရှိကြတာဒီကကြီးတွေနိုင်ခွက်လည်းမရှိဘူးလားရှိဒီကကြီးတယောက်ကတော့ဥစဉ်ကိုသူကကြောက်ဖူးတယ်ဒီငါတက္ကမကတတိတော်ကိုမမှန်ရဲဘူးဖေ။ဘာဖြစ်လို့လဲဥစဉ်ကသူကရင်းနှီးနေတော့သူကလည်းဥစဉ်ကိုအင်္ဂလိပ်စာသင်ပေးမှုတဲ့ဆရာပါတပည့်တော်ကလည်းကိုယ်ကလုပ်ပြီးဆိုရင်တပည့်တော်ကလက်စားတွေအကုန်လုံးသုံးပလိုက်တာသူနိုင်ကြတယ်ဟုတ်တယ်မလားလက်စားတွေအကုန်သုံးပလိုက်တယ်ဆိုတာအိမ်မှာပြဿနာမတားလို့အကုန်လုံးချုပ်အဲ့ဒါကြီးတပည့်တော်ကဒီမှာဒီနိုင်တယ်နော်ဒါကြောင့်ဓမ္မလေးဟာတိနဲ့ဒီအသုံးချရင်စိတ်ထားလေးကိုကျောင်းကျုံလာအဲ့ဒီစိတ်ထားလေးကိုဘယ်ကတတ်ပါလဲဒါလေးကိုသဘောပေါက်ပါမင်္ဂလာကြီးရတဲ့အချိန်မှာတော်ရည်အိတ်ကံဘုရားအပေလေးကိုမြင်ရတယ်အဲ့အပေလေးကိုပါဆရာအားရှိတဲ့စိတ်ထားလေးဒီလောကရောက်လာဒီကျမ်းကြီးတတ်ပါအဲ့ဒီစိတ်ထားလေးပြန်ပြီးတော့ကြောက်ဖို့ပေါ့အဲ့ဒီလိုဘဝတွေ
ဒီလိုအနေနဲ့နေတဲ့စိတ်ဓာတ်ကိုသိသွားတယ်နောဘတောတမတ္တနိနာအာဂတိနောဘရောတမတ္တနိသုတိပြမခြင်းကိုသောပြလည်းနာအာဂတိမပြုလို့သဘုဝေနဲ့နဲ့မရှိတဲ့မှာဖြစ်တယ်အနေယူနေတဲ့ဆွမ်းအားတွေမရှိလို့ကျုံးပေးနေရတဲ့ဘဝနဲ့ဟုတ်ပြီမိမိအလွန်သိဉာဏ်လို့နေတဲ့သီလပါရမီကိုခိုင်ခိုင်မြဲမြဲဆောက်တည်တဲ့ဒီသီလပါရမီကိုပေါ်ဆုံးမိမိသီလကိုမိမိဒီသီလစွမ်းအားကြောင့်ဒီချိန်မှာရက်ရှိတဲ့အမှုတွေဉာဏ်တော်မြတ်ကိုအလွန်သိဉာဏ်လို့ရတယ်။ဘုဉာဏ်တော်မြတ်ကြီးကိုဒုတိယလို့သို့သီလကိုသိဉာဏ်လို့ရတယ်။ဒီမနိုင်တဲ့စွမ်းအားတွေအပြည့်အဝရှိပါစေ။ပြုကျင်တော်လည်းနည်းနည်းလေးမပြင်းနှောဘူးဟုတ်တယ်။သောအာမရှိလို့အကျုံးပေးရတဲ့ဘဝမျိုးဟုတ်ကဲ့သောအာရှိရတဲ့အကျုံးပေးဘာကြောင့်အကျုံးပေးရလဲမိမိအလွန်သိဉာဏ်လို့နေတဲ့ဒီလပါရမီကိုမကျင့်တော့ဘူးမိမိအလွန်သိဉာဏ်လို့နေတဲ့တတိယနဲ့အဉာဏ်ကြီးကိုရကြမလို့လေဒီကကြီးတွေအလွန်ရှိနေတဲ့အမဉ္ဇဉ်ဘုံဉာဏ်ရမယ်ဆိုရင်လည်းဒီလိုစိတ်ထားမျိုးတွေမထားနိုင်ဘူးလားထားတယ်လေသိကြိုးစားရနော်ကဲနောက်တစ်ခုဘာပြောတယ်ဒီမှာဝေလာယပခိဗန္တေပိမတ္တန္တေပိသဗာနိနာအလံပါနေနာကုပ္ပမိသီလခန္ဓာဗယာမမဟောဒါပြီဝေလာယပချုပ်နေပခိဗန္တေပိဖြည်းဖြည်းနည်းရထဲသွင်းတော်၎င်းပါဏိနာလက်ဖြင့်မတ္တန္တေပိသအာနေမှုကိုပြုခြင်းကအထုထုသောအချင်းအတို့ဖြင့်နေချေတော်၎င်းမမငါဤသီလဗေဒဗယသီလပစ္စည်းအံသောမှကြောင့်ချင်းကြောင့်သီလခန္ဓာဗယသီလကျိုးပေါက်ခြင်းမှအကြောင်းသောကြောင့်အလံပါနေအလံပဲဆရာအပေါ်၌နကုတ်ပါမိအမျက်မဲ့ထွက်ကဲသဘူးပဲဘယ်လိုပဲနင်းချင်နေတဲ့ပချုပ်ထက်ကိုကြောင်းနဲ့နင်းပြီးတွင်းနော်ခန္ဓာကိုယ်မှာအာရိပြော့တော့ဟိုဘက်ကပုတ်လိုက်ဒီဘက်ကပုတ်လိုက်ဟိုဘက်ကရိုက်လိုက်ဒီဘက်ကရိုက်နေတယ်ဘယ်လိုပဲသိချင်နေပေမဲ့လို့သီလပြည့်စည်သွားမဲ့ဘေးကိုသိကြောက်သူတော်ကောင်းကြီးကြောက်ရမှာဘာကြောက်ရမလဲသီလပြည့်စည်မှုသိကြောက်နော်သီလပြည့်စည်သွားပြီဆိုရင်တော့ဘဝတစ်ခုပြုံးတာထုံးတာဘာကြောင့်လဲသီလတိဟူသောမြေပေါ်မှာယက်တည်ပြီးကောင်းမှုကုသိုလ်ဆိုတာပြုမှအဖြစ်မြင်သီလတိဟူသောမြေပေါ်မှာယက်တည်မှုမရှိဘူးဘယ်လိုပင်ကောင်းမှုကုသိုလ်တွေပြုနေပေမဲ့လို့သောကောင်းမှုကုသိုလ်တွေအဖြစ်မြင်တဲ့ကောင်းမှုကုသိုလ်မဖြစ်နိုင်သီလတိဟူသောမြေပေါ်မှာယက်တည်ပြီးတော့သမာဓိထူတော်မှသောသမာဓိတွေအဖြစ်မြင်တဲ့သမာဓိမျိုးဖြစ်နေတယ်သီလတိဟူသောမြေပေါ်မှာယက်တည်နိုင်တဲ့တွန်းအားမရှိသောသမာဓိဒီအဆင့်မြင့်တဲ့သမာဓိဘယ်လိုမှဖြစ်ပေါ်ပြီးမလာနိုင်သီလတိဟူသောမြေသမာဓိဟူသောမြေပေါ်မှာယက်တည်ပြီးထူထောင်ထားတဲ့ပညာကျင့်ခြင်းကဒါလျှင်အစဉ်တန်းမြင့်တဲ့မဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုပို့ဆောင်ပေးနိုင်တဲ့တွန်းအားရှိသီလတိဟူသောမြေပေါ်မှာလည်းယက်တည်မှုမရှိဘူးသို့မဟုတ်သမာဓိတိဟူသောကြောက်ဖြာချက်မှလည်းညံ့ညံ့ထက်အောင်တွေးနိုင်တဲ့ဉာဏ်စွမ်းဉာဏ်စမရှိဘူးထိုပုဂ္ဂိုလ်ရဲ့ပညာသည်အဆင့်မြင့်တဲ့ပညာစက္ကန့်ဘယ်လိုမှတက်လှမ်းနိုင်တဲ့စွမ်းအားမရှိဘူးဒါကြောင့်ဥစဉ်တို့သီလသည်သရဝတ္တုအတွက်ဥခုံးနဲ့သူဥခုံးမရှိတဲ့သရဝါသည်ဘာမှအလုပ်လို့မဖြစ်နိုင်တယ်လို့သီလကြီးဟူသောခေါင်းသွဲကြီးကပြုတ်ကျသွားပြီဆိုရင်ထိုပုဂ္ဂိုလ်သည်သန္တရာခီးမှာကောင်းတဲ့လုပ်ငန်းခွင်တွေမှာဘာမှအသုံးချလို့မရတော့အဲ့သီလဆိုတဲ့အထက်မှာကာယကံစောင့်စည်းမှုပါတယ်ဝစီကံစောင့်စည်းမှုပါတယ်မနောကံစောင့်စည်းမှုပါတယ်အစဉ်အတက်မြင့်နေတဲ့အကျိုးတရားတွေကိုတော့လိုချင်တယ်ထိုအကျိုးတရားကိုရရှိနိုင်တဲ့အကြောင်းရင်းဖြစ်တဲ့ဒီသီလကိုတော့ပြည့်ကျင့်နိုင်တဲ့စွမ်းအားမရှိဘူးဆိုရင်ဒီအလွန်အဆက်မြင့်နေတဲ့အကျိုးတရားတွေရနိုင်ပါမလားမရနိုင်ဘူးလောကမှာတန်ဖိုးရှိတဲ့ပစ္စည်းဝတ္ထုတွေရှိအလွန်အဖို့တန်တဲ့ပစ္စည်းဝတ္ထုကိုလိုချင်ထိုပစ္စည်းဝတ္ထုနဲ့ထိုက်တန်တဲ့တန်ဖိုးကိုတော့မိမိကပေးဝီဝယ်ဖို့မလိုဘူးလားလိုအပ်ထိုက်တန်တဲ့တန်ဖိုးကိုတော့မပေးနိုင်ဘူးအမတန်အဖို့တန်တဲ့ဒီပစ္စည်းဝတ္ထုကိုတော့လိုချင်တယ်ဆိုရင်တော့မတရားသောနိလန့်ဖြစ်ပြုလို့မှရတော့တရားသောနိလန့်ဖြစ်ကတော့ဘယ်လိုမှမရတော့မတရားသောနိလန့်ဖြစ်ပြုလို့ရခင်ရင်နဲ့ထုတ်ကံကမိမိကိုဘယ်ဘုံရောက်အောင်ပို့ပေးလဲမကောင်းတဲ့ဘုံရောက်အောင်ပို့ပေးမယ်ဒီသဘောရှိနော်ဒါကြောင့်ဦးဇင်းတို့ကောင်းတဲ့အကျိုးတစ်ခုကိုလိုချင်ရင်မိမိဘက်ကလိုက်နာရမယ်အကောင်းဆုံးအကျိုးတွေရှိ
ဒီလာဒီဟုသောဩပစုခမမရှိဟုလူတော်နဲ့ကြောက်ကြောတက်ဖွယ်ရမကောင်းလားကောင်းတယ်သူတော်ကောင်းတွေကတော့ဒီလာဒီဟုသောဩပစုမပါဘဲနဲ့လူတော်တဲ့ကိုကြောက်တယ်နည်းနည်းမှအလိုမရှိဒါဖြင့်လူတော်ရတော့မကြောက်ဘူးကိုယ်ရနေတဲ့အချိန်ကကြတော့ဒီလာဒီဟုသောပစုကိုချွတ်ချထားရမလားမေးတော့မဟုတ်ပါဘူးကိုယ်ရမှလည်းဝတ်ထားရလူရှိရောက်တယ်ဝတ်ထားရကိုယ်ရမှာတော့ချွတ်ထားပြီးလူရှိရောက်မှဟန်ဆောင်တာဓာမျိုးကိုလည်းဘုရားအလောင်းတော်ဘုရားရှင်တို့အလိုမရှိဘူးနော်သူတော်ကောင်းတို့ရဲ့သဘောကရှေ့မှာဖြစ်စေကိုယ်ရမှာပဲဖြစ်စေဘယ်ခါမှမဆိုဒီတိလာတိဟုသောကိုကျင့်တိလာခံရနေဖို့အတွက်နော်ဒီတိလာကိုချွတ်ဖောက်နိုင်တဲ့စွမ်းအားတွေမိမိမှာရှိတယ်ထားဒီစွမ်းအားကိုဘယ်တော့မှအသုံးမချဘူးသို့သိထားတိလာကိုသာသိညာလို့တယ်ဒါကြောင့်ပချုပ်ထဲမှာတက်ပြီးဘယ်လိုပင်နင်းချင်နေပေမဲ့လို့အားနွယ်အောင်ဘယ်လိုပင်ရိုက်ပုံနေပေမဲ့လို့မိမိတိလာကျွတ်ပေါ်မှာကြောက်ချင်းကြောင့်ရန်သူအပေါ်နဲ့ပြင်မတဲ့စိတ်နည်းနည်းမှမရှိခဲ့ဘူးနော်နောက်တစ်ခုသံဃောပိနာဂရသဟုတ်တော်ဝအဟိတုန်တိကေနဝေဟိတိယမနောဝိဟေတိယမနောမနောဘတောသမတ္တံပိလုဗ္ဗတေတိသံဃောပိနာဂရသသံပေယနဂမိနီလီဟုတ်တော်ဝဖြစ်အဟိတုန်တိကေနအလံပဲမွေသမာတိဝိဟေတိယမနောညင်းစေအတ္တိဖြစ်တော်မနောဘရောသမတ္တံပိပြင်းပြင်းပြမခြင်းကိုမျှတော်လည်းပဲအနာဥပ္ပါတိတိမဖြစ်ခဲ့စေပေသံပေယနဂမင်းဘဝတုန်းကလည်းဒီတိုင်းလူသားဘဝကိုခါလိုက်နော်တိရစ္ဆာန်ဘဝမှာရှိတဲ့အခါတုန်းကတောင်ပြင်းမနေတဲ့ဒီအလံပဲသမအပေါ်နဲ့အလံပဲသမကဘယ်လိုပင်ပြင်းမနှိမ့်ဆက်နေပေမဲ့လို့စိတ်ထဲကတော်လဲနည်းနည်းမှမပြင်းမခဲ့ဘူးပြင်းမတဲ့ဒေါသဓာတ်ကိုမဖြစ်အောင်စိတ်ကိုထိမ့်ချုပ်ထားနိုင်တဲ့အစွမ်းအားတွေရှိခဲ့နော်သဒ္ဓဘိမန္တမစာရေဥပဟုတ်ထဥပောတထံအဟိတုန်ဒီကောမြေတောဝနာရသဒ္ဒရံဖိကိလတိသဒ္ဓဘိထိုသံပေယနဂမိဖြစ်တဲ့အခါ၌လည်းပဲဓမ္မစာရိတရားကိုကျင့်သုံးလျက်ရှိသောဥပောတထဥပောကိုဥပဟုတ်ထံစောင့်သုံးလျက်ရှိသောမင္ကကိုဟိတုန်ဒီကောအလံပဲမွေးသဗ္ဗတိသဟိတဝနာဖန်ရွေရာဇဒွါရမိမြင်ရင်ဖြင့်ဣတကဝနှင့်ကိလေတိကစား၍နေလေ၏ဥပုသ်ဆောင်သုံးတယ်နော်တရားကျင့်ပြီးဥပုသ်ဆောင်သုံးနေတဲ့အချိန်အခါမှာအလံပဲမွေသမားကလာပြီးတော့ဖမ်းပြီးတော့မင်းရင်မှာသွားပြီးတော့သူ့ကိုကစားနေနော်ယံတော်ဝဏစင်ကြယတိနိနံပိတံဝလောဟိတံတတ္တစိတ်တံတို့တင်တော်ဟောမိစိတ်တိတာတန်နိဘောနီလဝအညောကောမူနိဖြစ်စေပိတံဝအဝါကောမူနိဖြစ်စေလောဟိတံဝအနိကောမူနိဖြစ်စေယဝနာအကျင့်အစဉ်ကိုသောတို့အလံမဲမွေစရာတိစိတ်တေယတိသိခြင်းဖြစ်စေလို၍ကြံစီစေကုလေ၏တတ္တထိုအလံမဲဆရာဤစိတ်တနှုတ်ဝန်တင်တော်စိတ်တို့အစဉ်လိုက်ကြီးဖြစ်၍ဧဝံဤသို့ဖြစ်လာမှုအရာဤအလံမဲဆရာတိဘုရားဗံများစွာသောလလဘကိုလည်းပဲတို့ရပါသည်ဤသို့နှလုံးပြု၍စိန္တိတတဏီဘောကြံအပ်သောအစဉ်နှင့်တို့သည်ဟောမည်ဖြစ်ခဲ့ပါ၏မင်းမြင်မှာအလံမဲဆရာကဘာလို့တင်တယ်ဒီသံပေယနဂအဝါရောင်ဖြစ်စီဆိုရင်သူ့ရဲ့စိတ်အလိုဆန္ဒလိုက်ပြီးတော့အဝါရောင်ဖြစ်အောင်ဖန်ဆင်းပေးလိုက်အနီရောင်ဖြစ်စီဆိုရင်အနီရောင်ဖြစ်အောင်ဖန်ဆင်းပေးလိုက်တယ်အဖြူရောင်ဖြစ်စီဆိုလို့ရှိရင်အဖြူရောင်ဖြစ်အောင်ဖန်ဆင်းပေးလိုက်သူဘာအယောင်ကြိုက်နေတယ်ကြိုက်တဲ့အယောင်လေးဖြစ်အောင်ချက်ချင်းသူ့စိတ်အလိုဆန္ဒအတိုင်းဖန်ဆင်းပေးလိုက်တယ်ဘာဥတည်ကျဒီလိုဖန်ဆင်းမှုကိုအကြောင်းခံပြီးတော့သူ့မှာလက်လက်ပါတယ်ညဆိုရပါစေဆိုတဲ့ဒီမေတ္တာချက်နော်ပြစ်မှားလို့တဲ့စိတ်ထားနည်းနည်းမှမရှိဘူးသူ့ဘက်မှာမေတ္တာအပြည့်ဝထားတယ်နော်ခလံကရိယာဥဒကဥဒကံပိခလံကရိယတိဟံတတဂုပ္ပယခဏိနသာရိကံကရိအနုဘဝိနပါဏအနုဘောအပြင်သောကဟံဃာတိခလံကြီးကိုဥဒကံကရိယံခြင်းဖြစ်အောင်ပြုလုပ်နိုင်ခဲ့ပေ၏ဥဒကံပိရေကိုသောလည်းပဲခလံကရိယံကြီးကုန်းဖြစ်အောင်ပြုလုပ်နိုင်ပေ၏တတ္တထိုအလမေအယတိကုပ္ပယအကဲ၍အမျက်ထွက်ခင်ခဏိနာတိခဏိနေဝထိုကြည်သောခဏ၌ပင်ဖြင့်သာရိကံကရေပြဖြစ်အောင်ပြုလုပ်နိုင်ရ၏သူရဲ့အနုဘကိုပြန်ကြည့်လိုက်ကုန်းကိုရစ်ဖြစ်စေဆိုရင်ချက်ချင်းရစ်ဖြစ်သွားတယ်ရေကိုကုန်းဖြစ်စေဆိုရင်ချက်ချင်းကုန်းဖြစ်သွားတယ်ဒီကကြီးဒီကြောင်းထဲမှာကုန်းဖြစ်စေဆိုလို့လုပ်ကြည့်မရရေဖြစ်စေဆိုရင်မရဘူးဝီစီရီတို့မနဲ့တူးရတယ်နှစ်လနဲ့10ရက်ကြာတယ်ရက်ပေါင်း80လောက်တူးနေပါဟုတ်တယ်ဟုတ်လား
Anuboyan Quadra Mugala, Quadra. Dima Congo Yepis or Checking Yepidore, Yego Gompi or Checking, Gompi. Now, so under Google Langilato, the other 20 days, they have been Langilang, Lamesia Checking Yajato. Any love at it, not unseat. Any look not at it in the Papilla. Yendi Sita Wadi Heda Bahari Dami Dilado. Very high dam, Yendi Sita Wadi Heda very high Dami Dilado. Dilena Brihina the Odamato, not they said, do you? Yolin don't that yet, no? Hello, Yolin don't that yet. Would you get hand? Either Pilon time 90 Piveka. You know, 9 days you need Piveka. Say that what you say a lot of like the Yendi Heda again you pick it. Mimiga son in the law again, you like me, no? If you say so, you feel like the money that was very that I don't know, you have your no? Any law, say them I see that son and then you like me. Yapi says so that only then is not see a Columbia people. Any law say a low attempt you look at that son as you look at me, Queen, Pakim. Say that when you say a lot of like the hit that again you pick it. Dilado, Dilama, very high damage, so you Dila Bisi picture, no? Saint Jan see it at Dangilo Lay and Dila is Jesse Gombago Digiro, Johnny, so you got no? Dilena, Dilama, Brihina, that so you don't Odama, Adazon, Amyazon, who was at the Paya, Abdi, who to Adomyado, Ajodina, they said in the busy Dilada again, Jessie Gabati, Mimi Fiolin down that needed. And Amyazon Boalo was at the Yabua Beluma, Kimenoma, Mahoku, Easy Malabrama, Mahodagu, Dulula down that needed the Logaloma, and Amyazon Peter, Yabua. He loved Jessie in a body to another Amyazon Pit, Yabua, Yahena, Yahu, Kaja. They love it, Yabua, love you, let him, you need a pit. Dora Pindi Fiabo will love me, Lele, Yamna, Yabu, the guy did no? Another Amazon Boa de Google Logines into another Amazon Boa and take and get the light people Lola. Gojan Dila, I got something Masibu, Masigan something Masibu, Monogan something Masibu. Another Amazon city, you want to Google Yahana, Yahu, and the people, no? Yes. The guy in yellow point landy, the Yamajabu, point yellow, the guy in landy, the Yamajabu, was not armored, like Tiffany, Machine. So Antonia needed Rizani, Domala, little single, hanging salty name, twin. Was so armored, Machine, in yellow, but of salty name. Did he like? What the hell? Kaja, Rawa Sudaka. I don't like it, yes, night on Tuesday. Monya de ajo de Gugoro, Logene, I do like the Indian, so arido. Mamoy, Amia something that the Ajo Beloma, Mayahan, that the people do, no? Then Kabala Nagara, hold the one Dikina, that he attado, Tani do always take the wa. Hara Muki, Laganaga, Lada Yoba with the one, Nadaya, Danani Zobaki Pedawa, Bola, Dahi Boza Bodehi. Kazi Nadaya Wajamano, Derani Dele, Gandia Mana, Derido, Mandando Gambisa, Nubono, Guzidawa, Ologida Madini, Wadabi Boza, Bode Badamagado, the Matobi. Lama no Sako Omi Negawa, Badoda Gara Madabi, Na Agadi, alone of the Kabala, Nagami, no? Alone of the Kabala, Nagami, Wadama, Masike, Ninkabala Nagara, Zatikabala Nagami, the Hodawapi. Iki Nahi Yamyatekondo, Dadihi, Namado, Atado, Tani, Lucitana, Dona, Ozi, the Watoye. Hara Muke, Lantoya, Awado, Gandaga, Susija, Gondo, Lada, yon Redo, Gobo, the Watoye. Sitana, Nani, the Tulade, Nagami, Ugo Sodi, no? Ugo Sono in the Nagago, Mineka, Sitana, Nani, the Toby, about the college. Toby, any above an Sushi, January, Toby, no? Don't meet a balloon, eh? Maga and Daga, Sushi, Jago, Lada, your dog, with the Dwadi, Nadaya, Nakone, Danam, Yazari, don't joke over he made the Wati, what I Nakoma to that, Napatu Tare.
နဖာကျွတ်တက်တဲ့ဒီကကြီးတော့တော်တော်တတိထားဖို့သိကောင်းနော်သောလာတာဟိ16ပါးကုန်းသောဘောဇပုဒ္ဓိဟိမုတ်သောသားတို့ဒီကာသေနာတဘောဖြင့်အာဒါယညီ16ရောက်ဆန်းကြွနော်ဝကြမာနောထံအပ်သောတရဏိတက်လျမေမြေအပြင်း၌ကန္တိယမာနတတိတော်ပုဒ္ဒိအပ်သောကိုရှိသည်ဖြစ်16ရောက်ဝမ်းထိုက်ဝိုင်းပြီးတော့ထမ်းမိမဲ့လို့ကိုလုံးကမနိုင်နိုင်ဖြစ်မြေကြီးနဲ့တရွတ်တရွတ်တိုက်နေတဲ့အတွက်ကြောင့်အသားတွေအမတန်ပုံကုန်တယ်နော်တတိတော်ပုဒ္ဒိအပ်သောကိုရှိသည်ကန္တိယမာနတတိတော်ပုဒ္ဒိအပ်သောကိုရှိသည်ဖြစ်မဟာန္တံသီးစွာသောဒုက္ခဆင်းရဲကိုပစ္စနုဘန္တောခံစားရသည်ဖြစ်ကိုယ်စိတ်တဝါအမျက်မှန်ဆွဲ၍ဩလောကိတမတ္တိနေဝမျက်ဆောင်ညှိ့၍ကြည်ကာမျှဖြင့်ပင်လျင်တပိခတ်တင်းကုန်သောဘောဇဗုဒ္ဓမုတ်သောတတ်တို့ကိုဗတ္တမကတော်ပြဖြစ်အောင်ပြုခြင်းဟာသမတော်စွန့်နေသည့်သမနောပိဖြစ်ပါလျက်နီသက်ကုန်မျက်စိကိုအုံမင်းတဝါဖွင့်၍ဘဒုဒ္ဓကာရမတ္တံပြမလို့သောအမှုရာမျှကိုသောလည်းပဲနာအာဃာတိပြုတော်မှာမူဒီလောက်ညှဉ်းပန်းနှိမ့်ဆက်ပြီးတော့ဆင်းရဲဒုက္ခရောက်နေပြီမဲ့လို့ဒီမုံဆိုးတွေကိုဒေါသထွက်တဲ့စိတ်ဓာတ်ဖြင့်မျက်လုံးဖွင့်ပြီးတစ်ချက်လောက်ကြည့်လိုက်တာနဲ့အကုန်လုံးပြဖြစ်သွားနိုင်တယ်စွမ်းအားတွေရှိတယ်ခုနေမြဒီကကြီးတွေအဲ့ဒီစွမ်းအားများရှိရင်ဒီကကြီးတွေဘယ်နှယောက်လောက်များတိတိကျကျရှိတယ်ဟမ်စဉ်းစားကြည့်နော်တော်ကြောက်ဖို့ကောင်းတယ်နော်အဲ့ဒီလိုကြည့်မဲ့ပုံကိုယ်တွေဖြစ်လို့လားတော့မပြောတတ်ပါဘူးနော်ဒီစွမ်းအားတွေကမပေါ်လာတာအကယ်၍စွမ်းအားရှိတဲ့လောက်ကလှမ်းပြီးကြည့်လိုက်ရင်ဒီလောကလုံးဟာ2ရက်3ရက်အတွင်းကကုန်သွားမှာနော်ကဲအဲ့ဒီလောက်စွမ်းအားရှိနေမဲ့ဒီမုတ်ဆွတ်တွေကိုပြမလို့တဲ့အချင်းအပြင်လှမ်းကြည့်တဲ့စိတ်မရှိဘူးမျက်စိသာမှိတ်ပြီးတော့နေတယ်နေပြီးတော့ဘာပြောလဲသတုတ္တ